ွေးခဲ့ပုံကတော့ဥမာဝါဒီသူအဲဘယ်လိုပြောမလဲဇာကားရိုက်ဖို့ရှိရပေါ့အဲ့နဲ့ဒီဇာကားကိုသူစလုပ်တယ်အဲ့တော့လုပ်တဲ့အချိန်မှာအဲသူ့ရဲ့ဥမာဝါလည်းသူ့လူတွေအကုန်လုံးပါစီခြင်းတယ်ဘယ်ကားပဲရေပေါ့နော်အဲ့တော့ကျွန်တော်တို့ပြောတယ်ဘာလို့ပါမလားဆိုတော့အဲပါမရတယ်ဥမာဝါလို့ရတယ်ဘယ်ခန်းပဲဖြစ်ပါမယ်လို့ဟိုအခန်းထဲနေရတယ်အရေးမကြီးဘူးလို့ဒီဇက်ဥမာဝါဇာကားဆိုကျွန်တော်တို့ live live ပြီးလုပ်ချင်တယ်လို့အဲ့လိုပြောလိုက်တာပေါ့ဘလို့ပကံမျိုးသူနဲ့ပတ်သက်ရေဘလို့အမတ်တရရေရှိရေဆိုတော့အမတ်တရရေတော့အများကြီးပဲဗျဥမာဝါလည်းသူ့ရဲ့စာမျက်နှာတွေမှာ Facebook စာမှာရေးနေမှာပေါ့နော်ကျွန်တော်တို့အဲ့လိုမျိုးရိုက်ကူးရိုက်နေနေအဲ့လိုမျိုးမင်းမြင့်မို့ဆိုလို့ရှိရင်အဲ့လိုဘယ်လိုပြောရမလဲဝင်ပူးခံရတာတွေအဲ့လိုမျိုးဟာတွေရှိရေပြီးတော့စိတ်ဝင်စားဖို့ကောင်းတာပေါ့နော်အဲ့လိုဂူတွေတည်းမသွားနေနေသူ့ဟာသူစိတ်တွေကသူမဟုတ်တော့ဘဲနဲ့တစ်မျိုးဖြစ်နေတာအဲ့အဲ့လိုမျိုးပေါ့ပုံမှန်မြင်နေကြမင်းမြင့်မို့ကင်မရာတည်းမဟုတ်တော့ကင်မရာတည်းရောက်လာတဲ့ခါမှာသူတစ်မျိုးကြီးဖြစ်နေတယ်အဲ့မျက်နှာတွေပါအန်းနာတွေပါဖြစ်တာပေါ့နော်အဲ့လိုမျိုးဟာတွေပါတယ်ပြီးတော့တကယ်ဖြစ်တာပေါ့နော်အပြင်မှာပေါ့နော်ပြီးတော့အဲ့လိုမျိုးတခြားထူးခြားအနေနဲ့ဆိုလို့ရှိရင်တော့အဲ့လိုမျိုးဖះအစုံတွေကျွန်တော်ရောက်ဘူးခဲ့တယ်ပေါ့နော်ဖះဟိုကိုမတိသေးတဲ့ဂျောင်းတွေကဖះတွေကဆရောက်ဘူးတယ်ပေါ့အဲ့လိုမျိုးပေါ့ဟုတ်ဒီစကားကတော့ကိုကျော်သူကဖုန်းဝင်လာတယ်ကိုကဘာမှမသိရဲ့ကိုမောင်ကြီးပြောရင်ကိုငါကိုကြီးငပွားကြီးပြောရေးဆိုသူကမွေးရတယ်မောင်ကားရိတ်မလို့တဲ့အဲ့ကဒူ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 ပဲဆိုဟာကိုမောင်အကြီးနော် heavy ကိုမောင်တိတ်ရမှာနော်ဟုတ်တယ် heavy ကိုတိတ်မှာပဲကိုမောင်နဲ့အဲ့ဒါမမသူအမြဲတမ်း signal ဆိုငပွားကြီးပဲဆိုအခုလဲ signal ကြီးလှုပ်ချလာပြန်ပြီလေအ signal ကြီးသူလှုပ်ချလိုက်ပြီဆိုတော့ကိုရီမောင်နှမကတော့ပါမီဖြစ်ရတော့မှာပေါ့နော်အဲဒီကားထဲမှာတော့တထီးရဲ့သမီးနေရာနေပဲပါဝင်ရမှာပါရှင့်ဟာဥမောင်ရိုက်မဲ့ကားဆိုတော့ဗောနောဥမောင်ကလည်းပြေးွားယုံကြည်တယ်ပြီးဥမောင်ကလည်းကန်လန်းလာတော့ဒီဇက်ကိုလည်းပျော်ပြရတဲ့အတွက်ဇက်လည်းအရန်ကြိုက်တယ်ပြီးတော့တကယ်တမိုင်းဗောနောအဲတမိုင်းပြီးတော့တကယ်ဟိုပညာရမဲ့အဲလို့ဇက်ကြီးဖြစ်တဲ့အတွက်အဲလက်ခံဖြစ်သွားတာပါရှင်ဟုတ်ဟောနေပြောတယ်ဒီကားလေးရိုက်ဖို့ရှိရဗောနောပြောပြီးတော့ဒီနေရာလေးမှာလုံနိုင်လားဆိုချက်ချင်းပဲကျွန်တော်မစင်စားဘူးရတယ်လုံမယ်ဘာလို့ဥမောင်းနဲ့ဒီလိုတွဲပြီးတော့လှုပ်ချင်တာအဓိကလှုပ်ချင်တယ်ပြီးလည်းပြီးတော့ဥမောင်းတခြားရှင်းပြအဓိကကြီးကအာရုပ်ရှင်ရိုက်တယ်ဆိုပေမဲ့ဒါသာသနာပြုတဲ့ကားလေးတစ်ခုဖြစ်တယ်ပေါ့နော်အာအဲ့ဒီတော့ဟိုအဆင်ပြေလာတော့ရရဲပြေးတယ်ရိုက်ချင်တယ်ကျွန်တော်လည်းအရင်စိတ်ဝင်စားအဓိကကရိုက်ဖို့ဒီလိုရွေးလိုက်တာလေကျွန်တော်တို့အိမ်မက်တစ်ခုလိုပဲဘာလို့ဥမောင်းလည်းပါတယ်ပြီးရင်အနီမိုးမြောင်လည်းပါတယ်အနီမိုးလည်းပါတဲ့အတွက်ကျွန်တော်လက်ခံပြတာအာအဲ့ဒီတော့အကောင်းဆုံးလဲပြင်ဆင်နေပါတယ်အခုဆိုမိုးစိတ်တွေလည်းထားရတယ်နှခမ်းမွေးလည်းထားရတယ်ပြီးရင်ရုပ်ပိုင်းဆိုင်ရာလည်းနည်းနည်းကိုယူထားတဲ့ character ကနည်းနည်းကျန်းတယ်ငရောက်တင် character ကိုယူထားတဲ့အတွက်နည်းနည်းဟိုကျန်းတဲ့ပုံစံလေးလောက်ထားရပါတော့ဆိုပြောချင်ပါတယ်ပြီးတော့ဥမောင်နဲ့အဲဥမောင်လည်းပေါ့နော်ဒီအနုပညာလုပ်ငန်းတွေအများကြီးဆက်ပြီးတော့ဒါရိုက်နိုင်ပါစေပြီးတော့ဇလန်းတွဲရောရုပ်ရှင်ကားတွေရောဥမောင်နဲ့တူတူလည်းဆက်ပြီးရိုက်ချင်ပါတယ်ဥမောင်လည်းအာဒီချက်မကအောင်မြင်ပါစေလို့ပြီးတော့ဥမောင်ကညီမရဲ့ရန်လေးစားရတဲ့ဒီရုပ်ရှင်ဘက်မှာကောဒီပရဟိတဘက်မှာကောလေးစားရတဲ့သူတယောက်ဖြစ်တော့ဥမောင်ဟာပီဘတ်ဒေးပါလို့ပြောချင်ပါတယ်ဟုတ်